ဒီပျက်စီးလက်တံတော့အရာကိုမုံမှန်ရင်းနဲ့အချင်းကုန်းနေတာအဓိပ္ပာယ်ရှိသလားကိုယ့်ကိုယ်စဉ်းစားပေါ့ဟုတ်လားအရင်ကငငယ်တုန်းကနော်ကလေးဘွားတုန်းကတဲ့အိမ်ကလေးတွေဆောက်တန်းကစားတာကိုအမှန်ရတယ်ပေါ့နော်ဘိုးရွာပြီးဆိုရင်နော်တနေနဲ့ထွက်ပြီးတော့တဲတွေဖုန်လေးရှုပြီးတော့အဲ့ဒီခြေပမိုးလေးပေါ့ကိုတဲတွေအုံမြတ်တီချီတော်လေးကိုပြန်ထုတ်ပြီးတော့လှိုင်ကောင်းလေးရအောင်ဟုတ်လားဆော့
ပြတ်သွားတယ်ပေါ့ခုတက္ကံကတော့ဦးဇင်းတို့တွေကလည်းတကယ်တမ်းကတော့ဒီခန္ဓာကိုယ်ကြီးဟန်ပြည့်စည်မဲ့အရာနောက်ရမဲ့ခန္ဓာကလည်းပြည့်စည်မဲ့အရာမပြည့်စည်မဲ့အရာတွေနဲ့စော့ကစားနေကြတဲ့ကလေးတငယ်တွေလိုပဲလို့အဲ့လိုပြောလို့မရဘူးလားဒါလည်းတန်ရုပ်ပါဠိတော်ထဲမှာမြတ်စွာဘုရားဟောထားတာရှိတယ်နော်ယဟန်တို့တဲ့ကလေးတွေဟာကစားစရာပြည့်စည်အမျိုးမျိုးနဲ့ကစားကြရတယ်ပေါ့အဲ့ဒီကစားစရာတွေရဲ့အပေါ်မှာဆွဲလန်းတက်မဲ့မှုမကင်းသေးတဲ့မြတ်သူတို့ဟာအဲ့ဒီကစားစရာဖြစ်စီတွေနဲ့ဆက်ပြီးတော့ကစားနေကြသေးတယ်။ဟုတ်လား။နောက်တစ်ချိန်မှဒီကစားစရာဖြစ်စီတွေရဲ့အပေါ်မှာဆွဲလန်းမှုမမောမှုတွတ်တံမှုကင်းသွားပြီဆိုတာနဲ့အဲ့ဒီကစားစရာဖြစ်စီတွေကိုဖြန့်ကျဲပြီးတော့သူတို့မကစားတော့ဘူးတဲ့။ခုတည်းကကြီးဒီမိုင်တို့အရှင်တို့အသက်ကြီးလာပြီဆိုတော့ဒါလောကအနေနဲ့ပြောတာပါ။ငယ်ငယ်တုန်းကလို့ကလေးကစားစရာလေးတွေနဲ့ကစားနေကြသေးလား။မကစားပါဘူး။အဲ့လိုကစားနေရင်လည်းစိတ်ရောဂါဖြစ်ရုံပိုဝယ်ရှိတယ်ဟုတ်ဟုတ်လားအဲ့လိုမကစားတော့ဘူးဘာဖြစ်လို့တုံးဆိုတော့ငါကစားတဲ့အရွယ်မဟုတ်တော့ဘူးလေဟုတ်လားဒါပေမဲ့ကလေးတုံးကတော့အဲ့ဒါလေးပြက်စီးသွားပြီဆိုရင်ဘာလုပ်ရလဲငိုရတယ်အဲ့ဒါရဖို့အတွက်အရန်ကြိုးစားရတယ်အဲ့ဒါမပြက်စီးဖို့အတွက်အရန်အားထုတ်ရတယ်ပေါ့ဟုတ်လားစဉ်းစားကြည့်နော်အဲ့လိုပဲဦးဇင်းတို့ပုထုရှင်ဘုရားမှာဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ဒကာဓမ္မတို့ဦးဇင်းတို့အမှန်အတိုင်းမသိကြသေးတဲ့အတွက်ကြောင့်ကစားစရာပစ္စည်းကိုတက်မဲ့မောနေတဲ့ကလေးတယောက်လိုဆော့နေကြတော့ကစားနေကြတော့အကင်၍တစ္ဆာလေးပါးကိုတည်လို့အရိယာသူတော်ရှင်ဖြစ်ပြီဆိုရင်တော့ဒီကစားစရာပစ္စည်းတွေဟာမမောစရာမဟုတ်ဘူးဆိုတာကိုသူတို့စပြီးတော့သိတယ်ဟော။ယန္တာဖြစ်ပြီဆိုရင်တော့မကစားတော့ဘူးဟော။သတ္တတပံဖြစ်မယ်ဆိုရင်ကိုပဲအလွန်ဆုံးကာမဘုံမှာ9ဘဝလောက်ပဲကစားပြီးရင်သူမကစားတော့ဘူးဟော။သဘောပေါက်ရလား။နော်ဒါကြောင့်ပြည့်တဲ့ပေါင်းသူတွေကောင်းလို့တည်ခြင်းတရားကိုစဉ်းစားဆင်ခြင်ခြင်းသည်ဘဝရဲ့အကြောင်းခန္ဓာရဲ့အကြောင်းကိုနားလည်သဘောပေါက်ဖို့အတွက်အလွန်တရာမှအရေးပါတဲ့အချက်လို့နားလည်ရစဉ်းစားကိုယ့်ဘဝကိုစဉ်းစားကိုယ့်မှာဉာဏ်ရှိတယ်နော်စဉ်းစားတဲ့အခါမှာကိုယ်တယောက်တည်းတည်ရလိမ့်မယ်လို့စဉ်းစားတာဟာမပြည့်စုံဘူးမြင်မြင်သမျှတတ္တဝါတွေအကုန်လုံးတည်ရမယ်လို့စဉ်းစားမှပြည့်စုံလားလူတွေကြီးစဉ်းစားလို့လည်းမပြည့်စုံဘူးတတိဆန်တွေကိုလည်းစဉ်းစားနော်လက်ဒီပါလေဒါချို့လည်းပဲဘုရားဘာသာဝင်တွေဖြစ်တဲ့အတွက်ကြောင့်ယုံကြည်ကြပါသားပါဟုတ်လားဒါတွေလည်းမဖြစ်ရဘူးဖြစ်စီရမှာပဲတည်ရမှာပဲဒါပျက်စီးခြင်းကလွတ်တဲ့တတ္တဝါဆိုတာလောကမှာမရှိဘူးအဲ့ဒါကိုဖိသက်ပေါင်းသူတို့စဉ်းစားမယ်ဆိုရင်အတေလွတ်ခြင်းနဲ့စိတ်ကလေးတော့ပေါက်လာစရာရှိတယ်ဟုတ်ဝေဖန်လာတယ်အစဉ်ပြေတာမပြေတာတွေကိုရင်ဆိုင်မယ်ပြီးတော့ပျက်စီးသွားတယ်တဖန်ဝေဖန်လာပြန်နေအစဉ်ပြေတာမပြေတာတွေကိုရင်ဆိုင်မယ်အဲ့တော့ပြည့်စည်သွားပြန်နေ။ဟောနောက်တစ်ခါလာတော့လည်းဒါပဲ။နောက်တစ်ခါလာတော့လည်းဒါပဲ။ထူးတဲ့ဇလံမဟုတ်။မထူးတဲ့ဇလံနေ။ဒီဇလံဟာထူးတဲ့ဇလံလို့ထင်နေရင်တော့စိတ်ဝင်စားမယ်ပေါ့။ဒီဇလံဟာထူးတဲ့ဇလံမဟုတ်ပါဘူးဆိုရင်တော့စိတ်မဝင်စားဘူး။ဟုတ်လား။အဲ့လိုဆိုရင်ဒီဇလံကိုရက်ချင်စိပေါက်နိုင်တယ်ပေါ့။အဲ့တော့ဦးဇင်းတို့အသေးလွတ်ဖို့ဆိုတာကိုမပြောသေးခင်ပါအသေးလွတ်ခြင်းစိတ်ပေါက်တဲ့နယ်ဆိုတာကိုပဲအရင်စံပြောနေတာပါ။ဟောဆိုအသေးလွတ်ဖို့ဆိုတာကပိတ္တုစဉ်းစား။သေတယ်ဆိုတာဘာလို့သေတော့လို့မေးရင်သေတတ်တဲ့ဘဝကိုရလို့သေတာပါ။ရိုးရိုးလေးနော်။အပေါ်ရန်စဉ်းစားရင်တော့ကင်းစားဖြစ်လို့ယောဂါတွေဖြစ်လို့ဘာဇူတွေကလှုပ်ကြံလို့ဘာဖြစ်လို့ညာဖြစ်လို့ဒါကအပေါ်ရန်အကြောင်းတရားတွေအဲ့ဒီအကြောင်းတရားကသိဖို့ဘာမှအခက်အခဲမရှိဘူး။သေတယ်ဆိုတာဘာလို့သေတာတော့လို့မေးရင်သေတတ်တဲ့ခန္ဓာကိုရလို့တနည်းအားဖြင့်မခိုင်မြဲသောအမြဲမတည်တံ့သောခန္ဓာကိုရလို့သိရတာဟုတ်လားအဲ့လိုဆိုရင်မသေးခြင်းဘာလို့မလို့ဆိုတော့တည်တတ်တဲ့ခန္ဓာကိုမရအောင်လုပ်ဖို့ရှိတယ်ဟောအဲ့ဒီအချက်ကြတော့ဒကာမတို့ဦးဇင်းတို့ပုထုရှင်နေအနေနဲ့ဉာဏ်သက်ဝင်နိုင်ဖို့ခဲယဉ်သွားတယ်ဒီခန္ဓာမရဖို့ဒီဘဝမရဖို့ဆိုရင်ဒကာမတို့ဦးဇင်းတို့ဒီကဘဝရဲ့ပုံမှာခန္ဓာရဲ့ပုံမှာအလွန်တွတ်တမဲ့မောနေကြတဲ့ပုံကိုယ်တွေပေါ့ဘဝမရှိဘဲနဲ့ခန္ဓာမရှိဘဲနဲ့ဘယ်လိုလုပ်ချမ်းသာမလဲလို့ဘဝမရှိတဲ့အဖြစ်ခန္ဓာမရှိတဲ့အဖြစ်ကိုရကျင်တဲ့စိတ်ပေါက်ဖို့ဆိုတာတုံယုံတန်ယုံညံနဲ့မလွယ်